ဟုတ်ပါမင်းခင်ဗျာသူကျေဦးဟာမင်းခင်ဗျာတို့တွေ့ရအရှိပါဦးဟာမင်းနိုင်ငံတော်ကိုယ်စိတ်တည်းလောက်ကြတာအင်မတမ္မာရတာပြေလို့မဟုတ်ရဟုတ်ပါဒါမြန်မာဒုတိယဆိုင်ပညာလို့ဆိုတာပေါ့ကွာမှန်သားစကားအင်းမြန်မာဒုတိယဆိုင်ပညာဆိုတာတီးလုံးတစ်ပုတ်တည်းပဲနားထောင်နားထောင်တစ်ယောက်ကွယ်အောင်နားထောင်တတ်ဖို့အရေးကြီးတာပါသမီးဟုတ်လိုက်ပြီခင်ဗျာဒီလိုရအတန်းတွေအထိုင်းအထအပူအရေးညီမြအောင်
ဘာလိုက်ထားအမျိုးအကျွာတွေကလည်းတဲဆုံလေးပါလားခင်ဗျဟုတ်ပါဗျာတန်တုံကြီးဟိရိုက်ဆော်တီဤဤကျက်သည်ပြောစီမှာနေဆိုသည်အတိုင်းဒါရာတရားလက်ခံထားပြီလူတိုင်းကြဘုံတော့အလူတကားအလူမှအများအတွက်နိုင်ငံရောကိုစိတ်စတင်းကပြောစီတယ်မကပါဘူးခင်ဗျာအေးမြတဲ့တေးအလှတွေနဲ့ရှေးခါနဲ့မတူးတမူထိုးရပျော်ရွှင်စရာမြန်မာမူမပြည့်ရအောင်လို့ကိုစိတ်စတင်းအသွာတမူခက်ထားကြပါရစေဦးခင်ဗျာ ဒီလိုက်တဲ့ဘင်ယူပလွေခွန်တရောမကြံပါယင်ဖိုးစရာနဝင်ချိုရာဒီလိုက်ရင်သူလက်သံငါ
think how sweet is love. Oh, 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 oh. Sweet love, good love, yeah. In that way, I'll be sure. Thank you.
Thank you.
Yeah.
ไอ้ลูกอ่ะก็ละไส้ได้เลยเปียเอาล่ะก็ได้ไส้ได้อ่ะดาดีเอ้หลุดละเช็ดล้ําไม่พอได้กูไม่ไส้ตัวช้าย่อล่ะไอ้เปียไอ้นี่แหละกว่าไอ้นี่แหละสุบิอธิมะเต็นเนี่ยปุญญ์เนี่ยมาม่าไส้นี่ตบอดากก็ไม่ญ่บไปเลยงาโกตะเฟสกาเนี่ยเราไม่ยุ่งจริงเนี่ยน้องนี่จอกเฮ้ยโหมีก้าวญาติมาล่ะลูกอาจารย์กว่าสกาสกาฤอปูไม่เปล่าเว้ยโตตบอดากก็ยีจริงเนี่ยยีจะคุยมาเบ้เปียกินสิบ่เซ็งจีบ่เย้ไอ้เนี่ยจ
Song
then you got dancing there, what did they go you made? She do that way, so many then look you there. So yeah, new yeah, put you through ya do do I leg way. So yeah, new yeah, put you through ya do do I leg. ဆောင်းဆိုဒီကအင်းများခြင်းကိုတရုတ်ဆောင်တယ်ဝိနည်းမြူကတန်ဆင်းတယ်တို့ဒီပဲကိုယူမယ်ချစ်သူကွယ်ဆောင်းနေအင်းနေမျိုးဖြူတယ်ဆောင်းရဲ့နှင်းရဲ့ကိုချစ်သူရဲ့ဒူဒူပါပဲကွယ်နေမြူနေဆင်းဖြူတယ်ရမင်းနွယ် ချစ်ရဲ့အသေးနှလုံးကနင်းလို့ဖြူစင်းတယ်ပလဲလို့ွယ်အမြဲကိုတကယ်အသေးဝယ်ယူရချင်မယ်ချစ်သူရဲ့လေးကျူတဲ့စကားရဲ့ဆောင်းလိုက်တွေ့နင်းလေးပြင်းနဲ့ကိုကိုရွှေပဝင်းအသေးမှာွယ်အမြဲတကယ်အင်းများလာတယ်
Sampai